ล่ะบ้าแปมญมาก็นี่จุสุบาเลยทีนี้มาတော့ညီမတို့အိမ်မှာနေနေဝင်ငွေရှာနိုင်မယ်အလွယ်ကူဆုံးနဲ့ဟန်မိတ်လုပ်နည်းလေးကိုပြပြပေးတော့မှာဖြစ်ပါတယ်ဒီအကြောင်းလေးတွေမပြောခင်မှာညီမတို့ရဲ့ Pamyama ကို subscribe လောက်ရတယ်ဆိုရင်subscribe လေးလုပ်ပေးပါညီမတို့ကအွန်လိုင်းကနေငွေရှာတဲ့ဟန်မိတ်လုပ်နည်းတွေအွန်လိုင်းဘစ်စနက်အကြောင်းတွေဟန်မိတ်မှာပါဝင်တဲ့ကုန်ကျန်းပစ္စည်းတွေဘယ်လိုဝယ်ယူရမလဲဈေးကွက်ထဲမှာဘယ်လိုရောင်းချတင်သွင်းရမလဲဆိုတာတွေကိုပုံမှန်တစ်ဆက်ပေးနေရဖြစ်တဲ့အတွက် notification လေးအွန်ထားမယ်ဆိုရင်ညီမတို့ဗီဒီယိုအစ်လေးတွေတင်တိုင်းအားလုံးစီရောက်မှာဖြစ်ပါတယ်အဲ့တော့အစီအမံဆိုရင်ဒီလိုလေးလုပ်ပေးသွားပါဦး နွေးစပ်ပြာမှာဆိုလို့ရှိရင်ပေါ့နော်အဓိကပါဝင်ပစ္စည်းကဒီဘေးဆော့ရဲ့နောက်ပြီးတော့ဆက်နွေးပေါ့နော်ဆက်နွေးမှုန့်ရဲ့အဓိကလိုအပ်တာဖြစ်ပါရဲ့ရှင်ညီမတို့ဘေးဆော့ကိုခြောက်ရာဂရမ်ပေါ့နော်ခြောက်ရာဂရမ်ချိန်လိုက်ပါမယ်အခုဘေးဆော့ဒီကအသုံးတည်ရေပေါ့နော်ညီမတို့ကဒါထိုင်းကနေဝင်နေထိုင်းနိုင်ငံကနေဝင်နေဘေးဆော့ကိုအသုံးပြုထားဖြစ်ပါတယ်ဘာဖြစ်လဲဆိုတော့ညီမတို့မျက
ပြုထားပါတယ်ရှင်ဘော်ဒီဆိုလို့ရှိရင်တော့ကိစ္စမရှိဘူးဟိုအင်းယိုယိုရီယာဖေးဆော့မှုပဲနေပေါ့နော်တိရုပ်ကလာတဲ့ဖေးဆော့လေးတွေအဆင်ပြေပါတယ်ရှင် ဒုတိယမှာတော့ညီမတို့ရဲ့ဒုတိယပအောင်ပစ္စည်းဖြစ်တဲ့နနွေးမှုန့်ပဲဖြစ်ပါတယ်။နနွေးမှုန့်ကတော့အားလုံးအင်ရှင်မာတဲ့အင်ရှင်မာတိုင်းတည်ပြီးသားဖြစ်တဲ့နနွေးမှုန့်ပဲဖြစ်ပါတယ်။ဆနွေးလိုလဲခေါ်တယ်ပေါ့နော်။အင်ဂရီဒီယန့်လေးတွေကညီမတို့ခုတတ်ထားတဲ့အတိုင်းပဲဖြစ်ပါတယ်။ပြီးဆော့ချပါခံဆိုလို့ရှိရင်နနွေးက 30g ဖြစ်ထည့်ရမှာဖြစ်ပါတယ်။နောက်ပြီးတော့တတိယပအောင်ပစ္စည်းရတော့မိုးကွက်လေးတွေဖြစ်ပါတယ်။ပြီးတော့ဒီလိုမျိုးညီမတို့မှွေပေးမယ်ဆီလီကွန်ရောင်းမာလေးပေါ့နော်။ဆီလီကွန်ဇွန်းပေါ့နော်။ဆီလီကွန်ရောင်းမာလေးတစ်ခုလိုအပ်ပါမယ်။ဒါကတော့ပအောင်ပစ္စည်းလေးတွေပါ။စစ်ပြခဲပြီးတော့တော့မယ်ဆိုရင်စလုံးကြီးကြီးတစ်ခုယူမယ်။အထဲကိုရင်နွေးသို့မဟုတ်ရေထည့်မယ်။ဥပွက်ဆူလောင်ထားမ
ဒီကိုကိုနက်အိုင်းကိုလည်းထည့်လို့ရတယ်ပေါ့နော်အဲအရှင်တစ်ခေါက်ကညီမတို့ပြလို့ပြသွားတယ်ဥမာဆန်ဆက်ပြတော့မကြီးသေးဆက်ပြတော့ဆိုလို့ရှိရင်ဒီကိုကိုနက်အိုင်းကိုလည်းထည့်လို့ရတယ်ပေါ့နော် အရှင်တစ်ခေါက်ကညီမတို့ပြလို့ပြသွားတယ်ဥမာဆန်ဆက်ပြတော့မကြီးသေးဆက်ပြတော့ဆိုလို့ရှိရင်เนาะအနှစ်တိုက်ကဖြစ်တဲ့အတွက်ကြောင့်မလို့ရေးပါတယ်အဲ့ခါကျရင်ညီမတို့ကမာစေးပေါ့เนาะထည့်ရတယ်ထဲမှာအရှိပါတဲ့အတွက်ကြောင့်မလို့ပေါ့เนาะအရေးတွေထွက်မှာဆိုလို့အဲ့လိုမျိုးထည့်ပြရပါရှင့်ဒါကတော့ဟိုပအောင်ပစ္စည်းရရိုးရှင်းနေပေးစောနေဒီကပအောင်ပစ္စည်းကော်ဖီတို့မဟုတ်ဆန်ွေးမုံပေါ့เ
ဒီကိုတုံးလိုက်တဲ့ဆင်းရဲမုံလေးကနာပါမူတည်ပြီးတော့အရာအနုချင်းရတော့ကွဲတော့တာပေါ့နော်တချို့နင်းနင်းမုံလေးရဆိုလို့ရှိရင်အဝါဘက်ပူသွားတယ်တချို့နင်းနင်းမုံလေးရနည်းနည်းလေးအနီးဘက်တန်းတလို့ဖြစ်တယ်ပေါ့နော်အခုညီမတို့ဒီထည့်ပြထားတဲ့ဆင်းရဲမုံလေးရတော့ဒီစီဒီမက်ကနေအလွယ်တကူပဲယူထားတဲ့ဆင်းရဲမုံဖြစ်တယ်ပေါ့နော်အဲ့ခါကျတော့သူကအနီးဘက်သွားတဲ့ဒီလိုအရာအရင်လေးထွက်ပါတယ်အား
mae handmade ပြုလုပ်နေစီးပွားဖြင့်ရောင်းချနိုင်တဲ့ဘာဝမစို့ဘေးရာမစို့ညီမတို့ခြံနေကနေတင်ဆက်ပေးနေပါတယ်ရှင်စီးပွားဖြင့်ရောင်းချတဲ့အစွဲနေရာမှာကိုယ့်ရဲ့ဒီအဓိက idea လဲလိုအပ်ပါတယ်ပါဝင်ပစ္စည်းလေးတွေအတူတူပဲပြုလုပ်တဲ့လူတွေကလည်းအတူတူပဲဒါမဲ့ကိုကဒီပစ္စည်းလေးရလာပြီဆိုလို့ရှိရင်ကိုယ့်ရဲ့ customer ဘောကိုပါဝင်ပစ္စည်းတွေရဲ့အဓိကဟိုကုန်တက်တီတွေအကြောင်းရှင်းပြမယ်ဈေးကွက်ဝင်အောင်လို့အော်အမြင်လှအောင်ပေါ့နော်အမြင်လှအောင်ကိုကလုပ်မယ်အဲပြုလို့ရှိရင် quality ကောင်းအောင်လုပ်မယ် packaging လှလာလေးထည့်မယ်ဆိုလို့ရှိရင်ဈေးကွက်ထဲမှာပစ္စည်းချင်းကိုပစ္စည်းချင်းတူတာတော့မှညီမတို့ကနေရာတနေရာပို့တာနေမှာဖြစ်ပါတယ်ဒါကတော့ညီမတို့ channel ရဲ့အဓိကရည်ရွယ်ချက်ပါဒီနေ့လည်းညီမတို့နန်နွင်း secret လေးအဲ sorry ပါနန်နွင်း soft လေးကိုပြုလုပ်ပြမယ်နန်နွင်း soft လေးကဒီလိုမျိုးမိုးကွက်ထလှလေးနဲ့ထည့်တယ်ပေါ့နော်ဒီလိုမျိုးမိုးကွက်မှမဟုတ်ပါဘူးကိုကြိုက်တဲ့မိုးကွက်အဝိုင်းဖြစ်စေလေးတောင်ဖြစ်စေဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ရပါတယ်မိုးကွက်၄000လေးလည်းရှိတယ်ပေါ့နော်ဒီမိုးကွက်ကိုပိုလောက်အောင်ဆိုပြီးတော့အဲကုန်ညစိတ်ကိုပိုထည့်လိုက်တာမျိုးဆိုတာထက်ဆာလို့ရှိရင် quality ကောင်းပြီးတော့ packaging လှရင်ပိုအဆင်ပြေပါရဲ့ရှင်ညီမတို့ဒီတက်တန်းတစ်ချောင်းမှာပေါ့နော်တွေ့ခဲ့ဘူးလေမိုးလှမှ
ဟိုဈေးဟိုပစ္စည်းရောင်းကောင်းနေတန်ဖိုးမြင့်နေလို့ထင်ကြတဲ့သူလည်းရှိတယ်အဲ့လိုမဟုတ်ပါဘူးเนาะမူကွက်လေးကလှလှမလှလှဆက်ပြခဲ့ရအဝိုင်းဖြစ်နေပြီစီလေးတောင်ဖြစ်နေပြီစီအတီးပုံလေးဖြစ်နေပြီစီဘယ်လိုပဲဖြစ်ဖြစ်ပစ္စည်းကော်တာဒီကောင်ပြီးပက်ကေ့ချင်းလေးလှတယ်အတုံးခံနေပေါ့เนาะဆိုလို့ရှိရင်ထပ်ပြီးရောဒီနောက်ဆက်တွဲအော်ဒါလေးထပ်ထပ်ပါတယ်ဒါလေးတစ်ခုသတိပြု
မယ်အေးခံပြီးနောက်မှာတော့ဒီမှာတော့ပုံကန်လလလေးနဲ့ဒီစက်ပြလေးရရှိပါပြီ။ဒီစက်ပြလေးရရှိပြီဆိုရင်တော့ဈေးကွက်တွေအောင်ရောင်းချနိုင်တော့မှာဖြစ်ပါရဲ့ရှင်။အားလုံးပဲကျေးဇူးတင်ပါတယ်။ပေါ်လေးရရှိ